ဒီကနေ့အတွက်စတားဆင်နေရေးနေ့သတင်းလေးကိုတင်ဆက်ပေးရောမှာဖြစ်ပါရှင်ဒီကနေ့မှာတင်ဆက်ပေးစင်းတဲ့သတင်းလေးကတော့တည်ရွှေရွှေစီ 33 7334 ဒီဝင်းရွှေစီနဲ့အမေရိကန်ဒေါ်လာ ထောက်ပံ့ကြေးတရက်ကိုတထောင်ကျပ်မရရှိပါကအလုံသမားဝင်ကြီးဌာနကိုတိုင်ကြားနိုင်တယ်လို့သိရပါတယ်အဆိုပါအပူထောက်ပံ့ကြေးတထောင်ကျပ်ကိုနှစ်ထောင်နှစ်ဆက်သုံးခုနှစ်အောက်တိုဘာတရက်ကစပြီးတော့အလုံသမားဆယ်ဦးနဲ့အထက်ရှိတဲ့လုပ်ငန်းတွေမှာအလုံသမားအားလုံးတန်းတူခန်းစားခွင့်ရဖို့အလုံသမားဝင်ကြီးဌာနကထုတ်ပြန်ကြေညာခဲ့ပေမဲ့အချို့လုပ်ငန်းတွေမှာမရရှိတဲ့အလုံသမားတွေရှိနေရတယ်လို့သိရပါတ
ံကိုထားရောက်တိုင်ကြားနိုင်ကြောင်းအ ਨੇ စုံအခကြီးငွေ1800ကျပ်အပြင်အပိုထောက်ပံ့တစ်ထောင်ကျပ်ကိုထမ်းထူပေးရမှာဖြစ်ကြောင်းလူသမားဝန်ကြီးဌာနကထုတ်ပြန်ထားပါတယ်ရေဘူထောက်ပံ့ခြင်းတထောင်ချက်ကို1952ခုနှစ်ခွေရနဲ့အလုံးပိတ်ရဲ့ဥပဒေအရရေသတပတ်အလုံးပိတ်ရဲ့အညာပြည်သူရုံးပိတ်ရဲ့တွေအတွက်ပါရရှိမှာဖြစ်ပြီးခွင့်တိုင်ကြားခြင်းမရှိဘဲအလုံးပြက်ကွက်ပါကပြက်ကွက်တဲ့နေ့အတွက်အပိုထောက်ပံ့ခြင်းရရှိမှာမဟုတ်ဘူးလို့သိရပါတယ်အချိန်ပေါ်လိုအပ်ခအတွက်ချက်ရမှာအ ਨੇ စုံအခကြေးငွေ1800ကျပ်ပေါ်မူတည်ပြီးတာအတွက်ချက်ရမှာဖြစ်ပြီးအပေါ်ထောက်ပံ့ခြင်းဖြစ်တာကြောင့်ထဲသွင်းတွက်ချက်ရမရဘူးလို့လည်းသတင်းရရှိတာဖြစ်ပါရှင်။နောက်ထပ်သတင်းတစ်ပုဒ်ကတော့ထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းလှုပ်တာတွေနိုင်ငံကိုလက်မှတ်ပြောင်းဆိုရင်ပြည်ရဲ့ရေးကိုအမှုတွဲပြန်ပို့ရကြအောင်ဘန်ကောက်မှာရှိတဲ့မြန်မာတန်ယုံထုတ်ပြန်တဲ့ဆိုတဲ့သတင်းမှထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းလှုပ်တာတွေအနေနဲ့နိုင်ငံကိုလက်မှတ်ပြောင်းဆိုရင်ချက်ချင်းပြန်ထုတ်ပေးရမရပဲပြည်ရေးဝင်ကြီးဌာနကိုအမှုတွဲပြန်ပို့ရကြအောင်အချိန်ကြာနေတယ်လို့ထိုင်းနိုင်ငံဘန်ကောက်မြို့မှာရှိတဲ့မြန်မာတန်ရုံရဲ့ထုတ်ပြန်ချက်အရသိရပါတယ်မြန်မာရွှေပြောင်းလုပ်သားတွေအနေနဲ့နိုင်ငံကိုလက်မှတ်တွေမပြောင်းစေကုန်ဆုံးရက်ကျော်လုံးချင်းမပြည့်စည်စေတတိပြုဖို့လိုအပ်ပြီးတော့နိုင်ငံကိုလက်မှတ်ပြောင်းဆုံးသွားပါကပြည်ပနိုင်ငံတွေမှာရှိတဲ့မြန်မာတန်ရုံမြန်မာကောင်စစ်ဝင်ကြုံရုံးတွေအနေနဲ့ချက်ချင်းပြန်လည်ထုတ်ပေးရမရကြအောင်မြန်မာတန်ရုံရဲ့ထုတ်ပြန်ချက်အရသိရပါတယ်အခုလိုဖြစ်ပေါ်ပါကပြည်ရေးဝန်ကြီးဌာနနိုင်ငံကိုလက်မှတ်ထုတ်ပေးအဖွဲ့ကိုအမှုတွဲကိုပြန်လည်ပေးပို့ရမှာဖြစ်ပြီးပြန်လည်ထုတ်ပေးဖို့ခွင့်ပြုချက်ရရှိမှသာထုတ်ပေးခွင့်ရှိရကြောင်းပြောင်းဆိုပြည့်စည်သူများပြသဖြင့်စီစစ်ချိန်ကာလကြာမြင့်တယ်လို့သိရပါတယ်ထို့သို့နိုင်ငံကိုလက်မှတ်ပြောင်းဆိုသူတွေအတွက်ဆက်လက်လုံဆောင်ရမယ့်လုပ်ငန်းအစဉ်ကိုမကြာမီထုတ်ပြန်အသိပေးသွားမှာဖြစ်ကြောင်းနဲ့ထိုင်းနိုင်ငံမှာနိုင်ငံကိုလက်မှတ်ပြောင်းဆိုပြည့်စည်ရင်ထန်ကြီး3650ဘတ်ဆောက်တံပိုး1250ဘတ်စုစုပေါင်း4900ဘတ်ပေးသွင်းရမှာဖြစ်တယ်လို့သတင်းရရှိပါရရှင်။နောက်ဆုံးသတင်းတစ်ပုဒ်ကတော့ဘန်အံဝေစင်းဟောင်းများဘန်ဆို့မှာမူလသတ်မှတ်ချက်တွေအတိုင်းပြန်လည်အသုံးပြုနိုင်ပြီးတော့ငွေသားထည့်ခြင်းငွေလွှဲခြင်းနဲ့ငွေသားထုတ်ယူနိုင်တယ်ဆိုတဲ့သတင်းမှာဘန်အံဝေစင်းဟောင်းတွေကိုနိုဝင်ဘာ15ရက်ကစတင်ပြီးတော့ကမ္ဘောဇာဘန်မှာငွေသားထည့်တာငွေလွှဲရတဲ့ငွေသားထုတ်ယူတာစားရဲ့မူလသတ်မှတ်ချက်တွေအတိုင်းအသုံးပြုနိုင်ပြီဖြစ်ကြောင်းဘဲထုတ်ပြန်ချက်အရာသိရပါတယ်ထုတ်ပြန်ချက်မှာအံဝေစင်းဟောင်းတွေဖြစ်တဲ့ငွေစုဖန်အံဝေစည်ခေါ်ယူအံဝေစည်စည်ရင်းရှင်အံဝေစည်နဲ့စည်ရင်းသိအံဝေစည်တို့ကို
2023ခုနှစ်နိုဝင်ဘာလ15ရက်နေ့ကစတင်ပြီးမူလသတ်မှတ်ချက်တွေအတိုင်းအသုံးပြုနိုင်ပြီဖြစ်ကြောင်းအခုလိုမူလသတ်မှတ်ချက်တွေအတိုင်းပြန်လည်အသုံးပြုရမှာငွေသားထည့်သွင်းခြင်းငွေလွှဲခြင်းနဲ့ငွေသားထုတ်ယူခြင်းစားရလုံဆောင်ချက်တွေပါဝင်တယ်လို့သိရပါတယ်အထူးဘဏ်တွေမှာသတ်မှတ်ငွေအမောင်းတွေကိုဘဏ်လွှဲငွေနဲ့ဘဏ်ကောက်အချင်းချင်းဖြစ်စေ online banking ကတစ်ဆင့်လွှဲတဲ့ corporate bank account တွေနဲ့ဖြစ်စေနေ့စဉ်အခမဲ့ငွေလွှဲနိုင်ပြီဖြစ်ကြောင်းလည်းရွေးပြီးဘဏ်ကနေပြီးတော့ထုတ်ပြန်ထားဖြစ်ပါရှင်ဟုတ်ကဲ့ပါရှင်ဒီကနေ့အတွက်လေးစိတ်တည်အစီအစဉ်ကိုတော့ဒီမှာပဲညနာချင်ပါတယ်ပိတ်သက်များအားလုံးပဲရှင်လန်းချမ်းမြေ့ကြပါစေရှင်